စက်တင်ဘာလ18ရက်နေ့ကဂျပန်နိုင်ငံရှိကျွန်းစုတွေကိုတိုင်ဖုန်းမုန်တိုင်းဝင်ရောက်တိုက်ခတ်ခဲ့တဲ့အတွက်နှစ်ဦးသေဆုံးပြီး3ဦးပျောက်ဆုံးနေတယ်လို့တာဝန်ရှိသူတွေကပြောပါရယ်။တိုင်ဖုန်းတာလင်ဟာဂျပန်ရှိအထက်ကကျွန်းကြီးလေကျွန်းမှာတောင်ဘက်အကြဆုံးကျူရှူကျွန်းကြီးနဲ့ကျွန်းစုတွေကိုတနအိလေတိုင်နှုန်း105မိုင်နှုန်းနဲ့ဝင်ရောက်တိုက်ခတ်ခဲ့တာဖြစ်တယ်လို့ဂျပန်မိုးလေဝသဌာနကပြောကြားခဲ့ပါရယ်။အဲဒီမုန်တိုင်းဟာအရှေ့မြောက်ဦးတီချက်အတိုင်းဂျပန်နိုင်ငံထဲကိုဝင်ရောက်တိုက်ခတ်ခဲ့ကမြောက်ဘက်အကြဆုံးဟော့ကိုက်ဒိုကျွန်းကိုစက်တင်ဘာလ18ရက်နေ့မနက်ပိုင်းမှာရောက်ရှိခဲ့တာဖြစ်ပါတယ်။မုန်တိုင်းဖြတ်တန်းသွားတာကြောင့်နိုင်ငံအနှံ့အပြားမိုးသီးထန်စွာရွာသွန်းခဲ့ပြီးလမ်းပန်းဆက်သွယ်ရေးတွေပြတ်တောက်ကုန်တယ်လို့သိရပါတယ်။ဂျပန်နိုင်ငံအနောက်ပိုင်းကာကာဝါမြို့မှာမြေပြိုပြီးအိမ်ပြိုကျခဲ့တာကြောင့်86နှစ်အရွယ်အမျိုးသမီးတဦးသေဆုံးခဲ့ပြီးကိုချီမြို့အနီးရှိမြေတစင်းကြောင့်ရေကြီးရေချမ်းမှုတွေဖြစ်ပွားကကားစင်းနှမြုပ်ခဲ့ကကားအောက်မှာပါလာတဲ့အသက်60အရွယ်ဒရိုက်ဘာတဦးသေဆုံးခဲ့လို့သိရပါတယ်။မုန်တိုင်းဖြစ်ပွားမှုကြောင့်3ဦးပျောက်ဆုံးနေပြီးမုန်တိုင်းနဲ့ပတ်သက်တဲ့မတော်ဆမှုတွေကြောင့်38ဦးဒဏ်ရာရရှိခဲ့တယ်လို့ရုပ်သံသတင်းဌာန NHK ကဖော်ပြခဲ့ပါတယ်။မုန်တိုင်းကြောင့်ပြည်တွင်းလေကြောင်းခီးစဉ်136ခုလောက်ကိုဖျက်သိမ်းခဲ့ရပြီးကြီးစံရထားခီးစဉ်တွေကိုလည်းရန်နာခဲ့ရတယ်လို့သိရပါတယ်။မိုးသီးထန်စွာရွာသွန်းခြင်းပင်လယ်ရေမျက်နှာပြင်မြင့်တက်ခြင်းမြေပြိုခြင်းအပြင်ရေကြီးရေလျှံမှုတွေဖြစ်လာနိုင်တယ်လို့အာဏာပိုင်တွေကသတိပေးချက်တွေထုတ်ပြန်ခဲ့ကြောင်းသိရပါတယ်။